အားလုံးမင်္ဂလာပါဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကတော့ Microsoft Word နဲ့ Tabs တွေဘယ်လိုသုံးပြလဲဆိုတာကိုသိစိတ်ပြောပြသွားမှာဖြစ်ပါတယ်ဟို Microsoft Word ဖွင့်ရအောင်နော် Windows R ပြတင်းပေါက်ကီးနဲ့ R နဲ့ယောနိပ်ပါပြီးတော့ WinWord ဆိုတဲ့စာလုံးနော် WinWord Microsoft Word ကိုဖွင့်ရအောင်ဆိုတော့ဒီ Tab ကီးကအင်မတန်မှသုံးဝင်ပါတယ်အဥမာစောက်တော့ဆိုရှေ့ဆုံးမှာ menu လောက်တာတော့ contents တို့ပါဝင်တဲ့အကြောင်းအရာတွေဒါမှမဟုတ် list တို့ဇယားမသုံးဝင်တဲ့ဒီ tabs ကိုသုံးပြုခြင်းနဲ့ဆိုလည်းရပါတယ်ဆိုဇယားပုံစံမျိုးလို့ပေါ့နော်ဒါပေမဲ့ဇယားလို့ပေါင်လေးတွေမပါဘဲနဲ့တစ်လိုင်းပြီးတစ်လိုင်းလလပပလေးကျွန်တော်တို့စာရင်းစီးခြင်းနဲ့ဆိုရင် tab ကိုသုံးပြုလို့ရပါတယ်ဆိုတော့ tab ကိုများတော့ဖြစ်စာုပ်တွေမှာတိကာတွေမှာအသုံးပြုပါတယ် menu တွေမှာလည်းအသုံးပြုပါတယ်ဆိုတော့အခုကျွန်တော်ဒီစာထည့်မဲ့နေရာဒီနော်တခါလေးဒီမှာ ruler bar မတွေ့လို့ရှင် view တွေကိုသွားလိုက်နော်အဲ ruler ဖြုတ်လိုက်ရှာမတွေ့တော့ပြီးတော့တခါများတော့ဖြစ်နော်ကျောင်းသားတွေဒုက္ခရောက်တာဒီ collapse ဆိုတာနော်ဒါလေးဒီ tool bar menu bar လေးရှာမတွေ့တော့ဆိုရင်ပါချက်လဲဆိုဘယ်နှသွားရှာမှမသိဘူးဆိုတော့သူ right click copy collapse the ribbon လို့ခေါ်တယ်နော် ribbon ဒါမှမဟုတ်ဒီ tools ပါပေါ့နော်ဒီ collapse ဆိုတာခောက်လိုက်လို့ရှင်သူပျောက်သွားတယ် right click ခောက်ပြီးတော့ the ribbon လေးကိုခောက်လိုက်လို့ရှင်ပြန်ပြီးပေါ်လာတယ်အဲ့ဒီ view ထဲမှာ ruler ရှိတယ် guide line ရှိတယ် navigation pane ဆိုပြီးရှိဆိုတော့ guide line နဲ့navigation pane ကတော့လောစစ်တင်မှာမတော့ဘူးဒီမှာအရေးကြီးတာ ruler ဖြစ်ပါတယ်ရှိပြီးသားဆိုပြဿနာမရှိဘူးမရှိသေးဘူးဆိုတော့အဲ့ဒီ view ကိုခောက်ပါခောက်ပြီး ruler ကိုခောက်ပါဘာလို့လဲဆိုတော့ ruler ပေါ်မှာအလွယ်တကူ tab ကိုရရှိနိုင်လို့ဖြစ်ပါတယ်နောက်တစ်ခု ruler မတော်ခြင်းဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ paragraph ထဲမှာ tab ဆိုတဲ့နေရာလေးရှိပါတယ်เนาะ tab tabs ဒါကတော့ကျွန်တော်တို့ tab အကြောင်းကိုဒီနေ့လောက်ရမှာဖြစ်တဲ့အတွက်အခုဒါဆိုရင်ကျွန်တော်ဒီမှာပဲเนาะ ruler ပေါ်မှာပဲခောက်လိုက်မယ်เนาะမောက်စ်ဒီကလဲလောက်ပေါ့လေဒီနားမှာကျွန်တော်စပြီးရေးခြင်းတယ်ဒါကြောင့်လို့ဒီနော်ဒီနားနှစ်ချက်ခောက်လိုက်မှာ0.13 အဲ့ဒီမှာစမယ်ဥမာ alignment တွေတွေ့ရမယ် left ရယ် center ရယ် right ရယ် bar ရယ် desk ဒီမှာ beginner တွေအတွက်ကတစ်ခါတလေနော်ခောက်ပြီးတော့ဒီမှာသူ့ရယ် point တွေဝင်လာတယ်သူ့ရယ်နော် position ပေါ့သူ့ရယ် stop position တချို့တွေကြတော့ခောက်ပြီးပြီထင်ပြီးတော့နော်တေချောင်လို့ခောက်ပြီးပါဒီမှာခောက်ပြီးကျွန်တော်ကတော့ left ကနေစမယ်အဲ leader ကတော့မထည့်ဘူးပြီးရင် set ဆိုတဲ့ဟာလေးခောက်ပြီးပါ okay နေမယ်နောက်တစ်ချက်ဒါစတဲ့နေရာနော်စပြီးရင် tick ခွဲမှာကျွန်တော်တစ်ချက်ပြန်ခောက်လိုက်မယ်အဲ့ဒီမှာ 1.5 ဒါရည်ဦးမဖြစ်မနေခောက်ပြီးပါဒီတစ်ခေါက်ကြာရင်ကျွန်တော် center ကိုရွေးမယ်ပြီးရင် set လို့ပုံမင်းနဲ့ okay ပြီးရင် 3 ကိုပြန်သွားမယ် 3 ကိုနော်ခောက်ဖြစ်အောင်ခောက်ပါထိသွားလို့ရှင်ဒါမြွေးရောက်နေဦးနော်ရွေးပြအောင်3ကိုပြန်နှိပ်ပေးပါဒီမှာနော်အပြာရောင်လေးဒီ highlight ဖြစ်သွားပြီပြီးရင်ဒီတစ်ခေါက် center ပဲရွေးမယ်နော်ဒါမှမဟုတ်ကျွန်တော် decimal ရွေးလိုက်ဘာလို့ decimal ရွေးလဲဆိုဒီနားမှာကျွန်တော်ဒိန်းကနန်းတွေကိုရေးခြင်းတယ်ထို့ကြောင့် decimal ပြီးရင် set ပြီးရင် okay နှိပ်လိုက်နော်ဆိုတော့ now 4ခွဲကျလို့ရှိရင်ကျွန်တော်ဒီနားမှာ check ခောက်လိုက်မယ်ဟော 4.52 တစ်ချက်ပြန်ခောက်လိုက်မယ်ပြီးရင် right ပြီးရင် setဆိုရင်ဟာကောက်ပြီနော်ဆက်ဆိုတော့ကောက်ပြီးပြီးရင် okay နေပြီပါဆိုတော့ဒီမှာနော် key လေးတွေပေါ့ tab key လေးတွေ tab key ဒီနေရာလေးမြင်ရမှာဖြစ်ပါတယ်အခုကျွန်တော်စရေးမယ် number ပြီးရင် tab key ကိုနှိပ်လိုက်ပြီးပို့နော်တမ်းပြီးတော့ရောက်သွားမှာအဲ့ဒီဒုတိယ point နံပါတ်ပြီးရင်ကျွန်တော် particular မျိုးအမည်ပေါ့ဒီနောက်တစ်ခုက cost ပြီးရင်နောက်တစ်ခုက item နော်ဒါမှမဟုတ် subtitle ဆိုရင်အဲ့လိုရှိပါတယ်ပြီးရင် enter ခောက်ချမယ် 1 tab နေပြီးတွားသူရောက်တော့မယ်ဒီမှာ center ရွေးထားတဲ့အတွက်စာကြောင်းကခလဲကနေပြီးဖို့နော် center ကနေထွက်လာနေပြီစလုံးလေးနေရကျွန်တော်က breakfast ပြီးနော် breakfast မနေ့စပါလေ cost က1.2နော်ထောက်ပါလေပြီးရင်subtitle ရယ်ထောက်နော်ထောက်နောက်ခေါက်မယ် to in lunch
lunch ก็ทำ lunch ก็ทำเนี่ยแล้วนะสรุปคนนั้นเดซิมัลอยู่ที่อะไรตัวตัวอ่ะไอ้ที่ point นี้ก็ตีนี้เลยตัวเนาะยังไม่ได้ไปเห็นอันดับเข้าป่ะ three ไปเห็น lunch ไปเห็น pass fairPascal ka chano wa naya yume na .00 in tap in da khao ka di di vida na di khao ka tena na tena ra chano thao naya na yume in thao naအဲ့တော့နောက်တစ်ကြောင်မှာကျွန်တော်ကအဲတရားတွေကိုမလို့ကျင်တော့ဘူးဆိုတော့သူ့ကို right ကနော်အဲသူ့ကိုဒီ tab ကိုပြောင်းဝင်သွားမယ်နော်ပြီးရင် tab သွားမယ်ပြီးရင် clear all လို့ကျွန်တော်လုပ်လိုက်မယ်ဆိုတော့ဒီမှာဘာမှမကျန်တော့ဆိုတော့ဒီမှာစွန့်နာလို့ဒီ tab နှိပ်လိုက်တဲ့အခါမှာနော်သူတတ်မှတ်ထားတဲ့နေရာအတိုင်းနော်လက်လက်လေးသူမသွားတော့ဘူးဆိုတော့ tab ပြီးကျွန်တော်ဖြုတ်လိုက်ဖြုတ်လိုက်ပြီးဆိုတော့ကျွန်တော်ကဒီမှာ grand close တယ်ဒီမှာဒါ tab နဲ့ပဲကျွန်တော်သွားလိုက်မယ်နော်ဆိုရင်ဒါတွေကိုပေါင်းပေးမယ်ဆိုတော့1,000 1,000 2,000 3,000 4,000 3,000 4,000 9,000ပေါ့နော်ဆိုတော့3,000 900.00ဆိုတော့ကဒီမှာ tab ပြန်ပေါ်လာနော်ဆိုတော့နောက်ဇာတ်တစ်ခုထပ်ဆွဲအောင်နော်ကျွန်တော်တို့ဒီနေရာမှာဒီချက်မရှိတော့ဘူးဆိုတော့ဘယ်လိုဆွဲမလဲဆိုတော့ဒီခောက်ကဒီ leader ထည့်ပြီးတော့ကျွန်တော်ဆွဲပြမယ် leader ဘယ်လိုထည့်ရမလဲဆိုတော့ခုဒီကနေစထည့်မယ်နော် leader ခောက်ပြီးကျွန်တော် left ပဲထားမယ်ဒီခောက်ကြတော့ထားထားမယ်ဆိုတော့မှာเนาะအဆက်ကလေးပြီးတော့ set ဒီ okay နေမယ်နောက်တစ်ခေါက်ဒီနားမှာเนาะ nick ခွဲပေါ့ဒီ nick ခွဲမှာကျွန်တော် center ထားမယ်ပြီးတော့ဒီ leader တဲ့ကဒုတိယဒါမှမဟုတ်တတိယခြိုက်တာယူပါဒီမှာ set ပြီးလိုက်မယ်เนาะပြီးတော့နောက်တစ်ခေါက်ဟော4.5 နော်။နှစ်ချက်ခောက်လိုက်မယ်4.5ခောက်မယ် leader ဒါယူမယ်။ဆိုတော့ဒီခေါက် right ကိုယူမယ်နော်။ဆိုတော့ okay နေလိုက်။ဆိုတော့ကျွန်တော်ဒီမှာပါရေးမယ်ဆိုတော့ item 1ဆိုတော့ tab နေလိုက်ရင်ခုနဒီအကြောင်းလေးဒီ item 1နော်။ fruit juice ဒီပါနော် fruit juice item ဒီ။အဲ့ဒါတော့ကျွန်တော်ကထောင်ယူရဲဆိုပါဆိုနော်။item 2ပြီးတော့ဒါကျတော့vegetable နော် vegetable salad vegetable salad က1,000ဆိုပါစို့ပြီး item 3 tap beer ordrink soft drink soft drink soft drink the alum ah share ya so what item 4 and a ham cheese and ham na na ka 2500 so so ro ko chai daw di ma that that daw lo ya ne so ro da cha no restaurant เนี่ย menu item ပုံစံကိုရှင်းပြတာဖြစ်ပါတယ်ခုနောက်တစ်ခုကကျွန်တော်တို့နောက်ခုဒီမှာ tab တွေရှိနေတော့ clear လုပ်လိုက်မယ်နော်ဒီဘယ်ထဲဝင်မလဲ paragraph ထဲဝင်ပြီးတော့ tab ထဲဝင်မယ်ပြီးရင်ကျွန်တော် clear all လုပ်လိုက် okay မရှိတော့နော်မရှိတော့ဆိုတော့ကျွန်တော်ဒီတစ်ခေါက်ပါထည့်ခြင်းလဲဆိုတော့ဘာလေးထည့်ခြင်းပါလဲဆိုတော့ဒီ summit လေးကတော့ဒီ left ပဲထားခြင်းတဲ့ဒါလေးကိုခေါက်ဖို့မင်းနေနော်ဒါလေးခေါက်ပါ set လုပ်မယ် okay
ดีน่าอย่างรู้สิจ้ะเนาะที่เข้าซนะเนาะ 2.5 มาบาลีแท้จริงมาเนาะบาก็รอบาลงไปแล้วสออเลชาไปแล้วเสร็จนี่เราซ้อม 4.5 เนาะไอ้นี่มาก็ไรท์ตามออกซอรี่เลฟต์ไปอยู่มานะส่วนเนี่ยเสร็จส่วนเนี่ยกูจนเอานี่มาบาแท้ล่ะเนี่ยที่มาบาลีมีอ่ะมั้ยสรว่าเนาะ this is justpractice of the accident. What is exercise for online friends, I hope you enjoy watching this tutorial.This is the second column for tab R. Oops. Any sound, no?Exercises. The nali ma jano starting point ya the jin ne khaw me khaw mi set lo la na so ara me chin ma na ai ba le ya tu a tu cha da leโชว์แม็กซินจานเนี่ยยีได้คำว่าลูอัพอะไรสรุปอารมณ์มุจิสุดเต็มมาเลยแทบกันเราตลอดไปเต็มมาเลยแล้วที่จะน่าลิลิชินจะน้องคอมเมนต์มาที่จะต้องมาเทียบมาเลยลามะวิดีโอเลยเนี่ยสักทีเราสามีที่จะมาลูเดียวเช่นเนี่ยอารมณ์มุจิสุดเต็มมาเลยThank you.